ရှိတောင်အရှနိုင်ငံတွေကမြန်မာနိုင်ငံမှာပဲရှိတဲ့ကချင်ပြည်နယ်ဟိမွနာတောင်စွေတောင်ကျောဘက်ကဖုန်ကန်ရာစီဖုန်ရင်ရာစီနဲ့ဖန်ကန်ရာစီရေခဲတောင်တွေဘက်ကသဘာဝရှုခင်းတွေကိုအသက်နဲ့ရင်မီရိုက်လာခဲ့တဲ့ဓာတ်ပုံတွေကိုမြင်တွေ့ရမှာပါဒီဓာတ်ပုံရောင်ရငွေတွေကိုဘယ်ကိုလှူဒန်းသွားမှာပါလဲရာသီဥတုဆိုးဝါးပြီးတော့တောင်ပြူတာတွေချောင်းရည်ကြီးရဲ့အခက်ခဲတွေကိုရင်ဆိုင်ကျော်ဖြတ်ခဲ့ရတယ်ပြည်သူတွေဒုက္ခရောက်နေတာကိုစိတ်မကောင်းဖြစ်လို့ရေဝေးတဲ့ဒေသကိုအသက်နဲ့ရင်မီလာရတဲ့ဓာတ်ပုံတွေကိုရောင်းချပြီးတော့လှူတာဖြစ်တယ်လို့ကိုကျော်တာကအခုလိုပြောခဲ့ပါတယ်ကျွန်တော်ဒီရေခဲတောင်ဓာတ်ပုံပြပွဲပြလို့ရချင်းအဓိကယူရချက်ကပေါ့နော်နံပါတ်၁ကကျွန်တော်တို့ဒီရေဘေးအတွက်ကျွန်တော်တတ်ထားတဲ့ဓာတ်ပုံအမှုပညာနဲ့သတောက်တနေရာကနေကုသိုလ်ယူဖို့နံပါတ်၂ကရေခဲတောင်ဒေသတွေကိုလူတွေပုံမူသိရှိလာဖို့အဲ့ဒီဒေသဖွံ့ဖြိုးမှုအတွက်တတော်တနေရာကနေအထောက်အကူပြုဖို့ရည်ရွယ်တဲ့ပွဲဖြစ်ပါမယ်ဒီရေခဲတောင်တပ်ပုံကိုအောင်မြင်စွာရိုက်ကူးနိုင်ဖို့ကျွန်တော်တစ်နှစ်ကျော်စူးစမ်းခဲ့တယ်ဒီဖုန်ကန်ရာစီရေခဲတောင်ပြီးရင်ဖုန်ညင်ရာစီရေခဲတောင်ဖန်ကရန်ရာစီရေခဲတောင်ဒီရေခဲတောင်သုံးလုံးကိုကျွန်တော်မနာတမ်းဆက်တိုက်တွားခဲ့တာဖြစ်ပါတယ်ဒီရေခဲတောင်ဒေသဟာတိုင်းပြည်ကုံဆောင်တဲ့သဘာဝအလှပဖြစ်တာမို့နိုင်ငံခြားဝင်ငွေရရှိဖို့လမ်းပန်းဆက်သွယ်ရေးဖွံ့ဖြိုးတိုးတက်စေချင်တယ်လို့သူကပြောပါတယ်ဒီကချင်ပြည်နယ်ထဲမှာရှိတဲ့ဒီရေခဲတောင်ဒေသဟာကျွန်တော်တို့နိုင်ငံကုံဆောင်တဲ့ဒါသဘာဝအလှပတွေပေါ့နော်ဒါတွေကိုပေါ်ထုတ်နိုင်ရင်တော့ဒီနိုင်ငံခြားဝင်ငွေအများကြီးလဲရှာနိုင်မှာဟောခက်တာကအခုကျွန်တော်တို့ဒီဒေသတွေမှာလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့အတွက်အဲ့လိုဒေတာတွေဖွံ့ဖြိုးလောက်အောင်လုပ်စီရင်လည်းဒါကျွန်တော်ရည်ရွယ်ချက်ပါဟုတ်ကဲ့ဓာတ်ပုံပေါင်း100ကျော်ပြတ်တာထားတယ်ဒီပြပွဲရဲ့ရောင်းရငွေ100ရာခိုင်နှုန်းအပြည့်ကိုနိုင်ရေးကူညီမှုအတင်းရန်ကုန်ကနေတဆင်ရေဘေးတင်ဒေတာတွေကိုလှူဒန်းသွားမှာလည်းဖြစ်ပါတယ်ဓာတ်ပုံဈေးနှုန်းကို2000နဲ့3000ကျပ်သတ်မှတ်ထားပြီးတော့လုပ်ငန်းသုံးပြက်ကလေးတွေအတွက်ဓာတ်ပုံကို3000ခွဲသတ်မှတ်ထားပါတယ်